อ่าแล้วนะครับมาเมียกูจะมาเส้นสายชานาจินะปิยะตนเนี่ยบาดเนี่ยอุเซนเซโอนาราชิซันเนี่ยนะคุมยอมเมโกะเนี่ยอศีบัญญาดิบะกุจินจีเนี่ยนาราจีเจยวานาราจีจองได้กับมีทาผิดบาดเนี่ยตุยะดิชิซันนะคุมยอมเมโกะตัวเมโกะต้องคุมยานะชิซัดดิชิซันเนี่ยชิซัดดอชัวมะตองเอาซะคุดิผิดไปไล่ดาชิซันนะคุมยอมเมโกะมาจะรอตะบี้รอลุกวะกะเมร่อทั่วสีกะไม่ติดอ่ะมัสสันอยู่ทาบาดเลยเผียดาตัวลุกวะรอนอยู่ทาเอออยู่ทาแล้วอุซาปะสังกะปาลาป
တာဗောနတပြီးတော့လှုပ်ွားတော့ရှူတာပါတဲ့ဒါကကြာတော့ဘယ်လိုလဲဆိုတော့ဟိုပါရာဇိကကြာတယ်ဆိုတာဥစ္စတို့ဇဟဝတ်နဲ့ခိုးမှပါရာဇိကကြာတယ်လေဇန်ဘွားနဲ့ခိုးမှဇန်ဘွားနဲ့လိန်မှပါရာဇိကကြာတာဟိုအဲ့ဒါလှုပ်ွားနဲ့ယူတဲ့ဥစ္စာပါရာဇိကကြာလာတယ်ပါရာဇိကမကြာဘူးလို့မှတ်ပါနော်အဲ့ဒါမင်းမသိအောင်မိပစံကိုယူတယ်ဆိုတော့ဟိုခါရဲလည်းပဲယူနေကြမလို့အမေတိလည်းပဲအမေရဲ့ကျင့်တတ်နေတာပဲဘာမှသိပြီဆူတာပြောတာမျိုးမရှိလို့မို့တော်ဝိဒါဒါကအကြောင်းဝင်နေယူတဲ့ကိုပစ္စည်းကိုရင်ငါပတ်စံမဲ့ကိုပစ္စည်းပဲလို့အမေပတ်စံငါပတ်စံမဲ့လို့အဲ့လိုမျိုးအထင်ရှိလို့မယူရဆိုရင်တော့လူ့ဘဝတော့လာဥစဉ်တော့ဟိုအရဏနာနာဖြစ်စီမှာဖြစ်မှာပေါ့နော်ဒါပေမဲ့မကောင်းတော့မကောင်းဘူးပေါ့လေအဲ့ဒါခွင့်တောင်းပြီးတော့ယူတာအကောင်းဆုံးပေါ့အဲတခုတော့ရှိတာပေါ့လေဟိုတပြည့်တော့အကျွေးတင်တဲ့သဘောတော့ဖြစ်သွားတာပေါ့နော်လူ့ဘဝတော့လည်းပြီးမိဘမသိဘူးမိဘပတ်စံကိုယူတယ်ယူပြီးတော့ရဟန်းဘဝကိုပါလာတယ်ပါလာပြီးတော့အဲ့ဒါသုံးနေတယ်ဆိုတော့မိဘပစ္စည်းဟိုကွာစင်းစင်းကြကြလုံးဝအပြစ်ကင်းနေတယ်လုံးဝဘာအပြစ်နာစာတန်တရားမှမရှိခြင်းမှုဆိုရင်တော့အဲတပြည့်တော့အကြိုက်တပြည့်တော့အမြင်ပြောလို့ရှင်တော့လေအဲ့ဒါအစားပြန်ပေးနိုင်တယ်ပြန်ပေးလိုက်ပါအစားပြန်ပေးနိုင်ပါတော့အစားပြန်နဲ့မများရင်တော့ပြန်ပေးလိုက်ပါတကယ်လို့အစားပြန်မပေးနိုင်အောင်နည်းနည်းများတယ်ဆင်းရဲမှလက်လာပါမရှိဘူးဆိုလို့ရှင်တော့အရှင်မြတ်ရဲ့အမေကိုပြောပြလိုက်ပါအဲအမေဘယ်တော့ကတော့ဥစဉ်ကလူတော့ကဘယ်တော့ကတော့အမေစရာပတ်စံဘလို့ဘလောက်ဘလောက်ယူခဲ့တာအဲ့ဒါဇန်ရဟဘွားပါလာတယ်အဲ့ဒါသုံးလိုက်တာကုံသွားပြီပေါ့နော်အဲကုံသွားပြီအဲ့ဒါအဲ့တော့အဲ့လိုပြောပြလိုက်ပေါ့ဒါဆိုရင်အရှင်မြတ်မေကဟိုဘာမှစိတ်မကွက်ဘူးလက်ခံတယ်ဆိုလို့ရှိရင်ဘာမှရောစရာမလိုပါဘူးနော်ဘာမှအစားပြန်ပေးနေစရာမလိုဘူးပြောလို့တာကပြောပြချင်တာကလေအဲ့ဟိုအကျွေးတင်တဲ့သဘောတော့ဖြစ်သွားတာပေါ့လို့ပြောတာနော်အေးဟိုလိုမျိုးတော့ပါရာဇိကနဲ့တော့ဒါမဆိုင်ပါဘူးနော်ပါရာဇိကဆိုတာရဟဘွားနဲ့လွန်ကျူးမှပြောလို့ပါရာဇိကကြတာပါအရှင်မြတ်ကဒါလူဘွားတော်ကယူတယ်ယူတဲ့ပတ်စံကအမိမသိအောင်ယူထားတယ်နော်ယူထားပြီးတော့အဲ့ပတ်စံကအဲ့ဒါရဟန်းဘွားကပါလာပြီးတော့တုံးတယ်အပရာဇိကကြနိုင်တယ်လားမေးတာပေါ့နော်ခိုးမှုမြောက်တယ်လားပရာဇိကခိုးမြောက်တယ်လားပရာဇိကကြတယ်လားမေးတာပါပဲနော်ပရာဇိကဒီဥစ္စနုအဲရဟန်းကဒုတိယပရာဇိကနဲ့သွားရတာလေနော်ကိုင်းလုံမမကိုင်းကြအရဏရဏတိခါပေါ်လိန်နဲ့သွားရတာဟုတ်ရှင်မဲမေကွန်ဒီမှာစာတိုင်းဆိုလို့ရှိရင်တော့တပြည့်တော့လူဘွားကမေတော်တို့စီကမသိအောင်ယူထားပါတယ်ဖေယားဟမ်ဘာသာဘလောက်လည်းမပါဘူးမသိအောင်ယူရပါလေခင်ဗျာပါဆိုတော့၃ရောက်အောင်ယူရပေါ့ခင်ဗျာတဲ့ဩအမေပဲဆန်သားသမီးယူရအမေစီတောင်းရင်လည်းပေးမှာမဟုတ်ဘူးလေအဲကြတော့၃ရောက်အောင်လည်းခိုးလိုက်တယ်ပေါ့အခုတော့အဲ့ပဲဆန်ခိုးမှုမြောက်ပါသလားတဲ့တပည့်တော်လူဘွားတုံးကပါခင်ဗျာတဲ့နော်အခုတော့ရင်တော့အခုရဟန်းဖြစ်နေပြီအဲတပည့်တော်ကဒီအရှင်မြတ်ရဲ့မေကုံကိုဖတ်ကြည့်ပြီးတော့လူဘွားတော်ခိုးတာတဲ့ပတ်ဆန်ဘာလို့မြို့ရစီခိုးယူထားတဲ့ပတ်စံမသိအောင်ယူထားတဲ့ပတ်စံအဲမသိအောင်ယူထားတဲ့ပတ်စံကခိုးတယ်လို့ပြောလို့တော့မရဘူးနော်အကျွမ်းဝင်နေနေယူခိုးယူတာတော့မရှိမှာမဟုတ်ဘူးကိုပစ္စည်းကိုယ်ရပစ္စည်းကိုပစ္စည်းလို့မှတ်တင်ဒါရှိနေတာအမေဆိုတော့ခတိုင်းလည်းပဲအမေကအဲ့လိုမျိုးဆိုရင်မပြောဘူးဘာညာသဘောတူတယ်ဘာညာဟိုမိဘဆိုတော့မကျင်တဲ့ဘူးကတော့မရှိပါဘူးနော်ဟိုသူ့မှာမပြင်းမလဲဖြစ်နေတယ်ဆိုရင်တော့ရှိမှာပေါ့လေဟိုစီပါရေးပြည်တယ်နဲ့မိဘတွေကတော့မကျင်တဲ့ဘူးဆိုတာလည်းမရှိတော့ပါဘူးကိုသားသမီးကိုယ်ရပစ္စည်းနော်ကိုပစံကိုသားသမီးယူတော့တာနော်အဓိကမိဘတွေရှာတယ်ဆိုလည်းအဓိကသားသမီးအိမ်အတွက်သားသမီးတွေအတွက်ရှာတာပဲလေအဲကြတော့သားသမီးယူတယ်ဆိုတာတော့အခုမှမရတယ်ပြောလို့မရမသိအောင်ယူတယ်ဟာတော့ဟုတ်တာပေါ့နော်အဲ့ဒါတော့မှန်လို့ဒါပေမဲ့လုံးဝတန်တရားကင်းစင်းသွားအောင်ဆိုရင်တော့မများရင်တော့အစားပြန်ပေးလိုက်ပေါ့များလို့ရှိရင်တော့အဲတပြည့်ပြောတဲ့အတိုင်းပဲဟိုအယူမိတဲ့အကြောင်းကိုအရှင်မြတ်အမေကိုပြန်ပြပြလိုက်ပေါ့နော်ဒါဆိုရင်ဘာမှအရှင်မြတ်အပြစ်တွေပါတယ်မရှိတော့ပါဘူးပေါ့နော်ဘာမှတန်တရားဖြစ်စရာလည်းမရှိပါဘူးဒါတို့ရော82ခုမြောက်မိခွန်းအနေနဲ့အစမရဲ့အမေကိုတို့ဖြစ်ပြလိုက်ပါတယ်။ဒါစင်တပြည့်တော့အဖြစ်ပြည့်စုံပြီလို့ထင်ပါတယ်နော်။